့ပိုင်းတော့ဘိုးကြီးကအရင်စိတ်ရင်းနဲ့ပေါင်းတဲ့လူတွေနဲ့ပဲပေါင်းပြစ်တယ်။ဆိုတော့အခုအရွယ်တစ်ခုလည်းရောက်လာပြီဆိုတော့လေငငယ်တုန်းကလို့လေဟိုတွေ့သမျှလူနဲ့လည်းမပေါင်းပြစ်ဘူးပေါ့။ကိုရီအခုသွားနေတဲ့လူတွေကတော့စိတ်ရင်းနဲ့ပေါင်းတဲ့လူတွေပါပဲ။ဟုတ်။ဒါအဲ့ထက်မှသူကအဖွဲ့ဝင်အစ်စ်ပေါ့။နော်။ငငယ်ဆုံးငါတို့ပေါင်းရလို့မရှိအောင်အမရည်လာပေါင်းတာအမှန်တော့ဟာမအမရည်ကလူမရှိလို့မဟုတ်ငါတို့နဲ့ပေါင်းတာပေါ့အမရည်နားမှာအမသူကဆိုးလို့ရတာလေအဲသိပြောနေကြမယ်လေမဟုတ်ပြီးတော့အမရည်ကလေအမှန်တိုင်းအကောင်းကောင်းပြောတာပါအမရည်ကလေသူကသူတော့စိတ်ဓာတ်အရန်ကောင်းတယ်အရန်ကောင်းတယ်ဘယ်လိုလဲဆိုတော့အိုက်တီမရှိဘူးဟာမရှိဘူးပေါ့နော်အခုလိုပြောချင်တာရှိပြောလိုက်တယ်ဆဲစရာရှိလို့ကိုယ်ပဲဆဲခံတာသမီးရိုက်ခိုင်ရပြန်နေတယ်သမီးကလေအဆဲခံအောင်ဆုံးတိလာပြောခံအောင်ဆုံးဒါမှလေအော်ကို့အမရည်စိတ်ချမ်းသာဆဲပါပေါ့နော်အဲသူတို့လေအဲ့လိုလေးဆဲတာစိတ်ချမ်းသာနေပါပေါ့နော်အဓိကပွင့်လင်းနေသူကတဲ့တာများလေဟုတ်တယ်ခဏခဏရေဖြစ်ကိုပဲသူ့ birthday surprise ဆို तू ချစ်သူတွေဘာတော့မလုပ်ဘူးကိုပဲလုပ်ခဲ့တာပါအော်မရှိမှမရှိတာ ਉਹ အဲချစ်မင်းမိလို့လားမင်းမိလားဟုတ်ဘောမှာတကယ်အဲ့ဒါတော့အမှတ်တရပဲ तू လေအဲ့ဒါတော့ချစ်ဖို့ကောင်းတယ်ဘဝမှာတစ်ခါမှအဲ့လိုမျိုး12နာရီမှအိမ်မှာအဲ့လိုမျိုးတစ်ခါမှ surprise မတိုက်ခံရင်ခုံကအဲ့ညလေဒီမှာကိုကတ်ကူလာရှိတယ်အာမတောက်ချစ်ဘောအဲ့တော့ဆိုတမီမာဆို तू မလုပ်ဘူးပေါ့နော် तू အမကိုဖုန်းဆက်ရညီမလေး तू မမရဲ့ညီမလေးကိုဖုန်းဆက်အမရဲ့ surprise လုပ်ချင်မပြောလုံလိုက်တာတိလားတမီစီစဉ်တာမပြောနဲ့တော့ပြောရင်စိတ်ဆိုးမှာ तू အဲ့ကူမလေးပွဲရှိနေအောင်ဖြတ်ပြီးသူ့စီကိုလာရဲအဲ့လိုပေါ့အဲ့ဒီတရားပြီးမှတခြားပွဲသွားရတယ်နော်တခြားပွဲသွားရလေဘယ်လိုပြီးလို့အနောက်ကိုရောက်ရောက်ရောက်သွားလဲတမီးကကြည့်ရတယ်ဘာဒီလိုလဲတမီးအကောင့်ကြီးနေလို့လေမမတော့အကောင့်ကြီးကိုင်းကိုင်းနဲ့သူ့ဒီလိုတော့မလဲပြီးကြည့်နေရအဒီဖွဲ့ရဲ့ဘလို့ရောက်သွားမှန်းတော့မသိဘူးမမမညီမလေးနဲ့ရောက်လာတယ်ခင်ဗျအဲ့တော့ခလေးခလေးကလေဘာမှမသိဘူးခလေးကဘာမှမသိဘူးခလေးကဘာမှမသိဘူးနဲ့ရောက်လာတယ်ဒီပနေ့နဲ့ဟိုကြပြီတော့မောင်းနေတယ်ပြောနော်တမီးအသက်ဆက်ကျော်တဲ့ရှိအောင်မယ်အခု23ဆိုငါတို့မသိဘူးရောက်တော့ခင်ဗျအဲ့ဒါကိုရခင်ကအမတွေကလေဘလို့ဆိုပေါင်းလို့ကောင်းတယ်ပေါင်းလို့ကောင်းတော့တမီးဘူးကလည်း ID မတင် ID ဆောင်တော့ဖြစ်တာ ID နဲ့ဆက်ဆိုင်မကြိုက်ဘူးလူငယ်ဖြစ်ပြီးတော့တချို့တငယ်ချင်းကမနာလို့စိတ်တွေရှိတယ်တချို့မိန်းကလေးတွေမှလည်းရှယ်ကြားလိမ့်မှလည်းရှိပါတယ်အခုခေတ်ဆိုချေတာချေတာလို့ပါဘူးခင်ဗျကအဲ့လိုလည်းမချေဘူးပြန်နဲ့ brand လည်းမကင်နိုင်ဘူးကိုရပုပ်ပွင့်နေအာ brand တော့ဝယ်မကင်ဘူးမကင်ဘူးရွှေငွေတွေပဲစုတော့အဲ့လိုပေါ့နော်ပတ်စံအိတ်ဆိုတာဒါဘလောက်တန်ဆိုလည်းကင်တယ်အမကြီးအဲ့လိုပွင့်နေတဲ့ဟာကိုအရန်သဘောကြတယ်ကိုနေရာလည်းအဲ့လိုပွင့်နေနေတဲ့ခါကျော်လေးပေါင်းဖြစ်သွားပေါ့သွားရင်လည်းအတူတူလာလည်းအတူတူအဲ့လိုပေါ့နော်အဲတောင်းရိုင်းလည်းအတူတူပေါ့အပြောခံလည်းအတူတူပေါ့ပြမပြောခံတော့ပဲငယ်ဆုံးဆိုတော့သူ့စုဟိုမဲညာရှိသူ့ပဲမဲစားခုနကလည်းကနန်းနေကင်နေနဲ့အာကြောက်တာကြောက်တာအရန်ကြောက်တယ်အဲ့လိုတော့ကြောက်အမကြီးရှိရပညာရေးတော်တော်ရနေအမိုက်ဆရာလားပညာရည်တော့ရတယ်ပညာရည်ရပါတယ်ဘာပညာရည်တဲ့ပညာရည်ဟုတ်ပညာရည်အမိုက်ကနိုင်ကိုင်းနေတယ်ဘာလဲလားနက်ကမတို့နှစ်ယောက်ကလေတို့နှစ်ယောက်ဟာအဖြစ်အရန်စေးထိုးတာတမီးလေစေးထိုးနေကြအရိုမာရှိုးတိုင်းဘယ်ကြည့်နေအရိုမာရှိုးတိုင်းတို့နှစ်ယောက်ကစေးထိုးတယ်ဒီတစ်ခါတို့နှစ်ယောက်ပြန်လှုပ်ထား Facebook မှာကိုကစေးထိုးတာကနန်းနေကိုက်ပြီးရွက်စားမိစားနေဟာနေတော့အဲ့ဒါဆရာကောင်းနေတာအဲ့ဒါလေးကိုဟိုချောင်းသားနေကနန်းနေမှာပြောစားလေအာဒီကနေသွားလာရတော့ချင်းနေပေါ့တော့ချင်းနေကအဲကနန်းစားချင်းနေအမရဲချောင်းသားနေမှာမယ်ဆိုတော့အာချောင်းသားနေပြီးတော့လာပို့တာချောင်းသားနေကနန်းနေပဇွန်ကင်းနေအဲအကုန်လုံးထိုင်ပြီးတော့စားကြချင်းနေလည်းပါပို့လို့ဒီဒီရောက်ပေါ့နော်သူစားနေစားချွဲလဲချွဲလဲတက်လဲတက်တယ်ချွဲပြီးတော့ခလေးလို့ခလေးလို့ခလေးလေးလို့ပြီးတော့ပေါင်ပေါင်ဟာစားညာစားညာစားဒီအမရဲမမဒါလေးနားမလဲဒါလေးမလောက်တတ်ဘူးပြီးသူရက်လောက်ကွာအဲ့လိုမျိုးအဲ့လိုမျိုးချစ်မှုလည်းကောင်းတယ်စူရင်လည်းခံတယ်ဟုတ်မလားတော်တော်ထွက်လည်းကိုမဲခံတယ်မင်းကအကြီးဆိုတော့လည်းစိတ်ဆိုးရလည်းခံမင်းကကိုယ်ကမှာတစ်ဆင့်နေသူ့လာဖို့ကိုယ်ကစောင့်ရတယ်သူကလေမမလေလာပါနော်အဲ့ပါငါမလာတော့ဘူးလေဖြစ်တယ်သူကပြန်စိတ်တူတယ်သူ့စောင့်တာသူပြောတာ8နာရီလေ8နာရီဆိုတော့ကိုကလည်းအော်မဟုတ်ဘူးဖြစ်တယ်သူကအရင်စိတ်တူတာသူစိတ်တူတာ6နာရီလောက်ကလေးကအမရဲတမီးတို့ရောက်နေပြီတဲ့ဆိုဟာရောက်နေတော့မလာတော့ဘူးလို့ပြောတာ10နာရီလောက်ထိုင်စားမယ်တော့အတော့လိုက်ရတော့လိုက်တော့မင်းညာအေးပြတ်သွားတယ်လေ2နာရီမှပြန်ညာ2နာရီလုံးကအလုပ်ပြောရပြန်တယ်လေအတော့4နာရီရှော့ကြားလားခုတော့ဖွင့်ရလေခုကောင်းတာလေအမတွေကဘာသာရေးလည်းလုပ်တယ်အပျော်လည်းလုပ်တယ်အလုပ်လည်းအတူတူလုပ်ကြတယ်ဗောနော်အဓိကတခုဦးစားမပေးတဲ့လူလည်းမဟုတ်ဘူးဥမာအပျော်ဆိုအပျော်ကြီးပဲလုပ်နေတဲ့အဖွဲမဟုတ်ဘူးအမြဲဘာသာရေးဝတ်လုပ်လည်းအကုန်လုံးကခေါ်ကြတယ်အဲ့လိုအပျော်ပါဆိုလည်းမခေါ်ရဲပြီးရင်အဲ့လိုမျိုးအလုပ်တွေဆိုလည်းအတူတူပေါ့တယောက်အလုပ်ကိုတယောက်အဲဘယ်သူလို့ဘယ်သူမှဘယ်သူလို့လဲဘယ်သူလဲ join မိရယ်ပေါ့နော်အဲ့လိုအလုပ်ပိုင်းဆိုင်ရာလည်းအဆင်ပြေအားလုံးပေါ့နော်အဲ့လိုအကောင်လုံးကအဆင်ပြေခီးတော့လဲအဆင်ပြေတဲ့ခါကျတော့အဓိကအမအရင်းနဲ့ပေါင်းရတာဘူးလေတကယ်ကြီးနေတော်များပြောနေအမအရင်းနဲ့အရန်ပေါင်းနေတော့ဟုတ်အမအရင်းနဲ့ပေါင်းရငါစချမ်းသာတယ်လို့ပြောလို့ဆိုတော့နားလည်းမူပေးတယ်ကိုနာပြီးတော့ဟိုသူတို့စီကကောင်းနိုင်တယ်တင်နေပေါ့နော်မကောင်းနိုင်ဆိုတော့မသိဘူးကောင်းနိုင်ရရရကောင်းနိုင်ရရအဲ့လိုတော့ပြောလိုက်တော့အဲ့လိုတော့ပြောလိုက်တော့ပွင့်ပွင့်လင်းလင်းကောင်းနိုင်ရရပါတယ်ရပါတယ်ကောင်းနိုင်ရရပါတယ်ကတော့မမဘိုးတွေရမှာဆိုတော့ကတော့ပဲစက်ထားလိုက်မယ်လေစင်ရင်နဲ့ပြောမိလားအခုတည်းကပြောတဲ့ပုံစံပြောမိလို့လားအေးစဉ်းစားလိုက်မယ်ပန်းချင်းကိုဘယ်လိုဝင်ရမယ်ဆိုတော့စင်ရင်နဲ့ဒီပန်းချင်းရတဲ့ပစ္စည်းပေါ်မူတည်ပြီးတော့မိုးပေးမယ်အဲအဲ့လိုပဲပန်းချင်းကပန်းချင်းမှာဂျူလိုက်ထုတ်နေတာ
တင်းချိုးကြရင်တော့အားလုံးကခုကကရောနေကြပဲဘာလို့ကားရိုက်တဲ့ခါမှာလဲဟိုတစ်ခါတော့အနာကြီးတရိကန်တော့ဆိုလဲကွန်ပျူတူဆိုလဲအဲ့လိုရှူတင်မှာထိုင်ကြတော့ဘာတကမမိုးရရပေါ့နော်မန်းတော့စိတ်ထဲကပါလို့မဟုတ်ဘူးကရောကျင်လို့မဟုတ်ဘူးအဲ့မိုးရကျင်လို့တင်းချိုးဆိုအရင်ပြောတာဘာလို့တင်းချိုးဆိုရင်အဲ့လိုမိုးလည်းရရတယ်လျှောက်ပြီးတော့လိုက်ကြတော့တယ်ပေါ့နော်ကရောကမဲ့လူလည်းတော်တော်များရဲ့အကုန်လုံးကခုတ်ထက်အကြီးကြီးပဲကိုကကလေးဆိုကလေးဆိုအဲ့တွေ့လားအဲ့လိုပဲလို့တင်းချိုးကြီးဆိုအမားတွေဟုတ်အမားတွေလည်းလေအမှန်တမ်းပြောရင်တော့ယောက်ျားတွေမယူစေချင်ဘူးဘာဖြစ်လို့ဆိုယောက်ျားတွေကိုလို့မပြောနဲ့လေယောက်ျားမယူစေချင်ဘူးအဲ့လိုပြောလေဟုတ်တယ်ဟုတ်တယ်ယောက်ျားမယူစေချင်ဘူးဘာလို့ယောက်ျားယူပြီးရင်ကိုရီကိုပစ်သွားမှာကိုကြောက်လို့လေအဲ့လိုရီစားထားရင်ထားပေါ့နော်အဲ့ဘာလို့ဆိုအဲ့လိုတက်တက်လုံးပြောလာမှာပေါ့ယောက်ျားပါကောင်းလားမကောင်းအဲ့ဒါကြာယောက်ျားဟာမကြိုက်ဘူးလို့ဘာလို့အဲ့လိုမျိုးတွေတည်မလားဟိုသွားရင်ဖုန်းဆက်တာရောအဲ့မသွားနဲ့ရောအဲ့လိုပိတ်ပင်ကိုနဲ့သွားလို့မရတော့ဘူးလေဘယ်လိုပဲဖြစ်ဖြစ်နားလဲပေးတဲ့ယောက်ျားပဲဖြစ်ဖြစ်ဟိုတအားနားလဲပေးတဲ့ယောက်ျားတော့တုံတောင်မလွတ်လက်တော့ဘောတော့မပူကြီးဆိုတော့လွတ်လက်တာပေါ့နော်သူကအရင်ကောင်းပြည့်တယ်ဆိုတော့ AC ဒါပေမဲ့တချို့ဟာတွေကြပိတ်ပင်တဲ့ဟာမျိုးဆိုရင်တော့လုံးလုံးလက်နေလို့မရတဲ့အခါကျတော့တို့သတင်းကျွတ်မှာတော့ပျော်စေချင်ပါတယ်တို့ချစ်တဲ့လူနဲ့လည်းအတူနေစေချင်တယ်ဒါပေမဲ့အိမ်တော်မပြည့်စေချင်ဘူးပါယူမဲ့လို့လည်းမပြောပါဘူးအမယူရမယ်ဆိုတော့ဒီဝတ်ဆောင်လာရဲဆိုဟိုလှတယ်လို့ပြောတာအဲ့တော့တခါလေးဆောင်လိုက်ပါလားဆိုတော့ဘယ်သူလဲဆောင်ပါလို့လို့ရှာမယ်ရှာမယ် package ရှိရှိအခုကိုစိန်လင်းတို့ပြောမယ်နောက်ဆိုရကြားလေးပါပါတယ် package ရှိထည့်ပေးပါအဲမရှာမဟုတ်သူစတာအဲ့ဒါနော်ဒီလားအခုဆိုရင် package ရှိနဲ့ရောင်းတာလीကိုစိန်လင်းတို့ကဟောကိုစိန်လင်းတို့တည်းဆူတောင်းပေးကြပါတယ်တရင်ချင်မအများကြီးရောင်းပါပါစီပေါ့နော်ကိုရဲ့ဗျံမတာတွေပဲပြောနေတာအရင်နေရောင်းပါပါစီဒီနေနေ break တက်တီရောပေါ့နော်နေနေပေါ့နော်ဒီတက်နေဒီဟာပထမဦးဆုံးဆိုမဲ့တခြားနေတွေမှာလည်းဒီလိုမျိုးရှိုးပွဲတွေအများကြီးလုပ်နိုင်ပါစေလို့ဘာလို့လဲဆိုတော့ကိုတွေလည်းအမှုပညာမောင်တော့မှချင်းချင်းစုံရတယ်ပြောရတယ်ခီးလက်ထွက်ရတယ်လीအဲ့တော့ဟိုဒီမှာလာပြီးတော့ရှိရပြတိမှာရှိရပေါ့နော်အဲအခုဒီသတင်းကြွမှာဆောင်းမဲ့သူတွေလည်းအရင်တက်တာပါတယ်ဒီနေ့မှာလာဖို့အတွက်လည်းဖိတ်ခေါ်ပါတယ်ပြီးတော့ဒီမှာလည်းသူတို့ချက်ပြီးတော့ရှိအောင်မယ်ဆိုတော့လေအဲဒီလိုလာတဲ့အချိန်မှာဆိုရင် package ကြီးအရင်တက်တာလေဈေးတန်နေပေါ့နော်ဘာလို့ဆိုဆောင်းမဲ့သူတွေအတွက်ကတော့ဟိုရဝေရင်ဆိုင်လေးဖွင့်ထားအောင်ဆိုတော့လေဒီလို season ကြီးလောက်တဲ့အချိန်ကအရင်တက်တာအဲ့တော့ဒီ season လေးကိုကြည့်ပြီးရဲ့ဒူတိုင်းပေါ့ဒီပြတိမျိုးမှာရှိရဲ့ဆိုရင်လာပြီးတော့လေ့လာပါလာပြီးတော့စီရင်ချပါလို့ပြောချင်ပါတယ်ဟုတ်